ဒီနိုင်ငံကြီးအတွက်ဆီစဉ်ဆွေးတာတယ်ပါဆီစဉ်နဲ့ဆွေးတော့ဒီနိုင်ငံကြီးအုပ်ချုပ်တော့ဟိုနေ့တစ်ခုတည်းဆီစဉ်ဆွေးတာတော့တော့မယ့်နိုင်ငံတိုင်းမှာကိုဗစ်ဟောက်ကင်းမြို့ပါနော်တော့မယ့်ပြီးရင်ဟိုတယ်တွေကျွန်တော်မှာတာပြီးပြီးဘုကင်ထုတ်တာပြီးလေလက်မှတ်တွေကျွန်တော်ဘုကင်ထုတ်တာပြီးဒါမဲ့ဟိုကံမကောင်းစွာနဲ့ပဲဟိုဒီဆီစဉ်ကိုကျွန်တော်ဖြစ်လိုက်ရတယ်ပါ